မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်ဝင်မြူလေးကနေပြီးတော့မှပြန်လည်ပြီးကြိုဆိုလိုက်ပါရဗျဒီနေ့တော့ကျွန်တော်မိတ်ဆွေများတဲကမှကျွန်တော်တို့ကတဘာဝတောင်တန်းရှုခင်းအလှတရားတွေကိုတဝါကြီးကြီးရှုကြပါရဲဆိုတဲ့လူကြီးမင်းတွေအတွက်ကိုရည်ရွယ်ပြီးတော့မှကျွန်တော်ရဲ့ဒီဗီဒီယိုလေးကိုမိတ်ဆက်ပေးလိုက်ခြင်းဖြစ်ပါရဗျအဲ့တော့အခုမိတ်ဆွေတို့မျက်မြင်ကျွန်တော်တို့မြင်တွေ့ရတဲ့ကျွန်တော်တို့ဒီနေရာလေးဟာကျွန်တော်ပြည်ဝင်မြို့ရဲ့ကျွန်တော်တို့ဒီဇမာပန်းချံရဲ့ဘေးကလျက်မှာရှိတဲ့ကျွန်တော်တို့ထုံးမှုကြီးရွာလေးမှာတည်ရှိတဲ့ကျွန်တော်မြေခွက်အလွတ်လေးတစ်ခုမိတ်ဆက်ပေးမှာပါဗျ။ဘာကြောင့်ကျွန်တော်ဒီမြေခွက်လေးကိုကျွန်တော်အနေနဲ့မိတ်ဆက်ပေးရလဲဆိုရင်မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ကပြည်ဦးလင်ဆိုတဲ့တောင်ပေါ်မြို့လေးမှာတဘာဝတောင်တန်းရှုခင်းနေကိုတဝါကြီးကြီးရှုခြင်းနဲ့နောက်တစ်ခုအနေနဲ့ကျွန်တော်တို့ပတ်ဝန်းကျင်ကောင်းလေးတည်ရှိရာနေရာလေးကိုနေထိုင်နေတဲ့ဆိုတဲ့သူတွေအတွက်ကိုရည်ရွယ်ပြီးတော့မှကျွန်တော်အနေနဲ့မိတ်ဆက်နေခြင်းဖြစ်ပါရဲ့ဗျ။အဲ့တော့ကျွန်တော်တို့ဒီခြံရဲ့အနောက်မှာတည်ရှိတဲ့ကျွန်တော်ရှုခင်းလေးတွေကိုကျွန်တော်အနေနဲ့ zoom ဆွဲပြီးတော့မှပြသပေးပါမယ်။အဲ့တော့မိမိရဲ့ရှေ့မှာလာရောက်ပြီးတော့မှကွယ်ပြူခြင်းမရှိဘဲနဲ့တဘာဝတောင်တန်းရှုခင်းတွေကိုတဝါကြီးကြည့်ရှုလို့ရမယ်။ကျွန်တော်တို့ခြံဝင်းအကျယ်အနေနဲ့ကလည်းအင်တာမအကိုစိတ်ဝင်စားဖို့ကောင်းတဲ့ကျွန်တော်တို့ခြံဝင်းအကျယ်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်ပါရဲ့ဗျ။အဲ့တော့ကျွန်တော်တို့ကဒီနေရာကိုရောက်ဖို့ဒီအကွက်ကိုရောက်ဖို့ဆိုရင်ကျွန်တော်တို့မန္တလေးလာရှုလန်းအနေလာမယ်ဆိုရင်ကျွန်တော်တို့ကလမ်းသုံးလမ်းအနေပြီးတော့မှဝင်လို့ရတယ်ဗျဆိုလိုချင်တာလမ်းအပိတ်မဟုတ်ဘဲနဲ့မိမိကြိုက်နှစ်သက်ရလမ်းအနေဝင်လို့ရတယ်ဆိုတာကိုကျွန်တော်အနေနဲ့ဆိုလိုချင်ဖြစ်တယ်ဗျအဲ့တော့ကျွန်တော်ခြံဝင်းရဲ့အကျယ်အနေနဲ့မျက်နှာစာအားဒီကျွန်တော်တို့က85ပြီဆိုတဲ့အကျယ်ဝန်းတစ်ခုမှရှိမယ်ပြီးတော့ကျွန်တော်တို့ရှေးနောက်အကျယ်ဝန်းဒီ116ပြီဆိုတဲ့အကျယ်ဝန်းတစ်ခုကိုပိုင်ဆိုင်ထားတယ်ပြီးတော့ကျွန်တော်တို့က4000ဆက်ဆက်ဖြစ်တဲ့တော့ကျွန်တော်တို့နောက်မှလည်းကျွန်တော်တို့85ပြီအကျယ်ဝန်းဆိုတဲ့တော့တော်တော်အဆင်ပြေပြီးတင်းနေပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ကဒီလိုသဘာဝတောင်တန်းရှုခင်းတွေကိုစိတ်တိုင်းကြမိမိရဲ့စိတ်ကူးထဲမှာရှိတယ်ကျွန်တော်တို့အိမ်လေးတစ်လုံးကိုတိဆောက်ပြီးတော့မှပုံဖော်ခြင်းနဲ့ဆိုတဲ့သူတွေအတွက်ကတော့ကျွန်တော်တို့ပုံဖော်လို့ကောင်းတဲ့အခွင့်အရေးလေးတစ်ခုကိုပိုင်ဆိုင်မယ်ဗျ။အဲ့တော့ကျွန်တော်မိတ်ဆွေများကိုကျွန်တော်အနေနဲ့ကျွန်တော်တို့ဝယ်ယူလို့သောစိတ်တစ်ခုနဲ့ကျွန်တော်တို့ရှင်းလင်းပြီးတော့မှမိတ်ဆက်နေခြင်းမဟုတ်ပါဘူး။အမှန်တကယ်ကျွန်တော်တို့နေထိုင်ပြီးတော့မှသဘာဝပတ်ဝန်းကျင်နဲ့ထိတွေ့ခံစားမယ်ဆိုတဲ့သူတွေအတွက်ကတော့ဒီလိုနေရာမျိုးလေးကိုဝယ်ယူသင့်တယ်ဆိုပြီးတော့မှအကြံဉာဏ်ပြုပြရသည်ခေါ်ထားတဲ့ဈေးနှုန်းအနေနဲ့က3,350ပဲခေါ်ထားရပြအရှော့တင်းတော့ပပပဲရှိမယ်ကျွန်တော်ရထုံးတဲ့တိုင်းပိုင်ရှင်တဲ့ဓာတ်ရိုက်ဆိုတဲ့အတွက်ထိတ်တိုက်စိတ်ကြိုက်ဈေးစစ်လို့ရအောင်ဆောင်ရွက်ပေးပါမယ်ကျေးဇူးများကြီးတင်ပါတယ်